အခုဒီတစ်ခေါက်မှာထပ်မံတင်ဆက်ပေးမှာကြတော့လက်တော်အနုပညာရေဝန်မှာကျင်းပပြုလုပ်ထားတဲ့အနုပညာနဲ့ပတ်သက်တဲ့အခမ်းအနားမြင့်ငွေမျိုးစုံကိုထပ်မံတင်ဆက်ပေးအောင်မှာပဲဖြစ်ပါတယ်။ဘလို့ခမ်းအနားမြင့်ငွေနေဖြစ်မလဲ။ပရိသတ်တွေအတွက်အခုပဲဒီခမ်းအနားမြင့်ငွေတွေကိုခိုင်းချူတင်ဆက်ပေးကြပါရှင့်။ပရိသတ်များအတွက်အခုတင်ဆက်ပေးမှာကတော့ The Broken Runs လို့အမည်ပေးထားတဲ့ပကြီးပြပွဲအခမ်းအနားတစ်ခုတင်ဆက်ပေးကြပါမယ်။အခုနုပညာမိုးကောင်းငယ်ဖွဲ့သားရရှိနေတဲ့နေရာကတော့ Locanet Gallery မှာပဲဖြစ်ပါတယ်။ဒီနေ့မှဆိုရင်တော့ပကြီးဆရာရဲ့တကူတော် show အနေနဲ့ပြသတာဖြစ်တယ်လို့မျိုးပထမဆုံးအချိန်အနေနဲ့အမတ်တရပြသတဲ့ပကြီးပြပွဲအခမ်းအနားတစ်ခုလည်းဖြစ်ပါတယ်။ဒီနေ့မှဆိုရင်ပြသထားတဲ့ပကြီးကားလက်ရာတွေအရဆိုရင်တခြားပကြီးကားတွေနဲ့မတူဘဲနဲ့လူတယောက်ရဲ့စိတ်ခံစားချက်မျိုးစုံကိုဖော်ထုတ်ထားတဲ့ပကြီးကားလက်ရာတွေကိုတင်မြင်ခံစားမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ပရိသတ်တွေအားလုံးယန္နာဒီနေ့ပကြီးပြပွဲခန္ဓာနေပြီးတော့ပကြီးကားလက်ရာတွေကိုတင်ဆက်ပေးလိုက်ရပါတယ်ရှင် The Broken Rice ပကြီးပြပွဲဟာဆိုရင်ပကြီးဆရာနန္ဒရဲ့တကူတော်ပကြီးပြပွဲဖြစ်ပြီးပကြီးကားဆက်တကပါဝင်ပြသထားတာဖြစ်ပါတယ်ပါဝင်တဲ့ပကြီးကားမျိုးစားများကတော့စီစည်းနဲ့ acrylic တို့ဖြစ်ပြီးကလေးများရဲ့လက်တပြတ်ပုံရိပ်တွေကျစ်ဆရာအမှုရာတွေအလွာမျိုးစုံမှာရပ်တည်နေကြတဲ့နေထိုင်မှုပုံရိပ်တွေကိုပုံဖော်ချေမှုန်းထားတာတွေ့ရပါတယ် The Broken Rice ပကြီးပြဝဲနဲ့ပတ်သက်ပြီးရေးဆွဲမှုပိုင်းနဲ့စိတ်ခံစားချက်အချို့ကိုလည်းခုလိုပဲမေးမြန်းဖြစ်ခဲ့ပါတယ်ကဲဒီပြပွဲကိုကျွန်တော်ဒီ The Broken Rice လို့ပြီးထားပါတယ်အခုသဘောကတော့ဒီကျုပ်ပြတ်နေတော့ကာယများပါเนาะဘာလို့အလိုနာမည်ပေးပြလဲဆိုတော့ကျွန်တော်ရေးထားတဲ့ပကြီးကားတွေကလည်းဟိုကျွန်တော်တို့နိုင်ငံကလူတွေပါပဲလူတွေကမာတော်မှာပဲသူတို့ရှင်သန်နေထိုင်ရတဲ့ဘဝတွေမှာဒီမလှပတဲ့ဘဝတွေပေါ့နော်အဲမျိုးရေးပြလို့အလိုနာမည်ပေးပြတာပါပကြီးကားချက်ကျွန်တော်ရေးရင်တော့ပထမဆုံးကျွန်တော်ကိုပကြီးကားရေးပြလောက်အောင်ပေါ့ဟိုစီစော်တဲ့တိုက်တွန်းတဲ့ဟိုအကြောင်းအရာမျိုးဆိုရင်ကျွန်တော်ပကြီးကားရေးပြပါတယ်ဆိုတော့ဒီကူရေးပြတဲ့ကျွန်တော်လူပုံလေးကလေးပုံလေးဆိုရင်လည်းဒါသူတို့ရဲ့ဟိုသူတို့နေထိုင်မှုပုံစံတွေကကျွန်တော်ပကြီးကားရေးပြလောက်အောင်ပေါ့ဟိုဖန်တီးလို့ပေါ့သူဆွဲဆောင်လဲပေါ့နော်အဲ့လိုပဲပြောတော့ဆိုတော့အဲ့လိုအဲ့ဒါကြောင့်ကျွန်တော်ပကြီးကားချက်ရေးရင်အဲ့လိုမျိုးပေါ့ကျွန်တော်အရင်ဆုံးကျွန်တော်ခံစားလို့ရေးပါတယ်ပြီးမှအဲ့ဒီကြီးကတော့တခြားသူတွေခံစားနိုင်အောင်ပြပါအဲ့တော်မျိုးဟုတ်ကဲ့နောက်ထပ်ကလေးကျွန်တော်ဟိုဒါအစင်ပြည်တယ်လို့ပေါ့ဟိုတစ်နှစ်တစ်ခါမဖြစ်နိုင်တော့နှစ်နှစ်တစ်ခါလောက်တော့ကျွန်တော်ဒီလို solo show လေးထုတ်သွားဖို့စိတ်ကူးရှိပါတယ် group show တွေကတော့ဒါပုံမှန်လို့တော့ပါပြပါခင်ဗျာတကယ်ချင်းနေဆရာသမားတွေနဲ့ဆုလို့ဖြစ်တဲ့ပွဲတွေပေါ့နော်ပုံမှန်ရွေးစမှုမှခွဲထွက်ပြီးနေထိုင်မှုအလွာမျိုးစုံမှာကျင်းလည်နေတဲ့လူမှုစရိုက်တွေကိုဖန်တီးရတာနှစ်သက်မိတယ်။ဆရာနန္ဒအနေနဲ့နောက်ထပ်လည်းပရိသတ်တွေအတွက်စူးစမ်းသွားမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။အနုပညာမိုးကောင်းငယ်အစီအစဉ်ရဲ့ဒီကနေ့ပုံထုံးနေ့အစီအစဉ်ကနေပြီးတော့အနုပညာရသမျိုးစုံခန္ဓာမျိုးစုံကိုတင်ဆက်လုပ်ပြသပါပြီရှင်။ပရိသတ်တွေကိုဒီနေ့အစီအစဉ်ကနေပြီးတော့အခိုင်အကျိုးနှုတ်ဆက်ချင်ပါတယ်။မနှုတ်ဆက်ခင်မှာပုံမှန်တင်ဆက်ပေးနေတဲ့အချိန်လေးတွေကိုပရိသတ်တွေသိသွားအောင်လို့ထပ်မံပြောပြပေးချင်ပါတယ်။အနုပညာမိုးကောင်းငယ်အစီအစဉ်အားဆိုရင်ဒီနေ့နာလေးကနေစပြီးတော့တောက်ကြနေ့ထိအခုလိုအချိန်လေးတွေမှာပုံမှန်တင်ဆက်ပေးနေပါတယ်။နောက်ပြီးတော့ဒီအစီအစဉ်မှာပါဝင်တဲ့ခန္ဓာတွေကိုပရိသတ်တွေကကြိုပြီးတော့သိချင်တယ်။နောက်ပြီးတော့ပြန်ပြီးတော့များကြည့်ချင်တယ်ဆိုရင်လည်း Facebook မှာကြည့်လို့ရပါတယ်။ www.facebook.com/skyshow မှာကြည့်လို့ရတဲ့အကြောင်းကိုလည်းဒီနေ့အစီအစဉ်ကနေပြီးတော့သတင်းကောင်းလေးပါချင်ပါတယ်ပရိသတ်တွေအတွက်ဒီနေ့အစီအစဉ်ကနေပြီးတော့ကန္နာမျိုးစုံကိုတင်ဆက်ပေးပြသပြီးဖြစ်တဲ့အတွက်ကြောင့်ဒီနေ့ရဲ့နှစ်ပညာမှုကောင်းငင်အစီအစဉ်ကနေပရိသတ်တွေကိုနှုတ်ဆက်လိုက်ပါတယ်ပရိသတ်များအားလုံးပဲပျော်ရွှင်ချမ်းမြေ့ကြပါစေရှင်